Yeah, you go mount up, yeah. Oh, you go mount up, yeah. Ah, logo no concept, but hello. So, dinya ma chalo no nokobato winga seasons ya garo atu te mho pao dinu di debate ma be chalo sa tong no ni ja de di phaya ko chu mwe de asa ara bo sin pu so tat ka so de a chang ya le be phit de a lo di bo sin pu so tat ka so da ga chalo aku do chalo no day 5 ko yak twa bi no phat da so di ha le de ma เนาะကျွန်တော်ကျွန်တော့ကိုဖျားပြောတဲ့အရာဖျားချွေးမွေးတဲ့အရာကိုပဲဒီမှာရှိတဲ့အင်္ဂါဝင်ရုပ်ကိုပြန်လဲစီစစ်မှာဖြစ်တယ်အဲ့တော့ဘောဆင်ပူဆိုတက်ကလို့ပြောတဲ့ခါမှာဆိုတော့ဖျားကိုချွေးတဲ့အစာဖြစ်တယ်အဲ့တော့ဖျားဟာအစာစားသလားလို့ပြောလို့ရှိရင်เนาะတက်ရှိတယ်เนาะတက်ရှိအသက်ရှင်တဲ့ဒူတိုင်းဟာအစာစားတယ်အဲ့တော့ကျွန်တော်လူတွေလည်းအစာစားတယ် threshold နဲ့လည်းအစာစားတယ်เนาะတစ်ပင်လည်းအစာစားတယ်ဖန်ဆင်းခံရတဲ့အရာเนาะဒါတွေမကဘူးစာရဏတ်ဆိုလည်းအစာစားတယ်ဆိုဖျားလည်းအစာစားသလားဆိုရှင်ဖျားလည်းအစာစားတယ်အဲ့တော့အခြားဘာသာဝင်တွေဆိုလို့ရှိရင်သူတို့ဖျားကိုเนาะသူတို့အစာချွေးတယ်တကယ်လို့သူတို့ဖျားကအစာမစားနိုင်ပါဘူး သူတို့ကတူတရတလေးတစားနဲ့အစာချွေးတယ်အဲ့တော့ကျွန်တော်တို့ရဲ့ဝိညာဉ်ကောင်းဆောင်ဖြစ်တဲ့ဆရာကကျွန်တော်တို့ပြောတယ်ဒီမေကုံမေးတဲ့ခါမှာတော့ဒီအကြောင်းအရာကိုလည်းဒီမှာရှိတဲ့အင်္ဂါဝင်ခြင်းတွေကြားခုကြလိမ့်မယ်ဆရာဟာအစာစားသလားလို့ပြောရှင်ကျွန်တော်မစားဘူးလို့ဖြေခဲ့ဘူးတာတကယ်တော့မဟုတ်အသက်ရှိတဲ့အသက်ရှင်တဲ့သူတိုင်းကအစာစားတယ်ဘာကြောင့်ဆိုရင်အစာဘာကြောင့်အစာစားဆိုရင်အသ
ma chi thwa bu atwet swin asa sa bu lwe asa raw ma man kan so sa tong tat phu no man kan so sa tong tat phu lwe ai lo phaya ha tu ha chano ro ko no chwe mwe de asa a phin prathama u song tu ko tu pyin sin ya da chano ro sa bu twe le prathama u song 18 u yin ma so lo shin tu ha a that pin a ni ne le chano sa tong bu atwet phaya ga tu ko tu pyin sin tha ka da ta ka lo Eating Uyne ma, eating Uydama. Lully de Mishibu. Yo pine sanya, a young drew up piezone. No, but a mouse on Pazin kind of Lu Adani. Do at the damali, a ya cut thing piezone, no? Janorune piezone. Dabi me anaga, pia, lojine, no piezone jim, mahodibu. Luya a mea aran hagababa ma a chanda son, do hagabad you, a soyadu. No, a soyadu, dara umali, pia lojine, sonny jim, she debu. Dajamu no Piyaji read a banner yaw put away Piyaga to go to Asa and Yene, Louis Shi, no Edi Uye a lay, Louis Shi did the man, Nature's one, no Nuebin and in to a labido needed. Lua Nabi needed. So Dazlushi, Chenorua Ada Laro Machanda, Ada Lamacho walk. Dabi Meli, Chenorua, I Ada need to. Hara pissing me, attack on yin baby, or attaching me so in a no other need to charge of Mushida Surago Nalisitin. Oh, the king shoot, Rogo Jesuitin. General Ha, Adan Lau Machuaba. Dodo Nyalebe, General Ha, no, so Adan Ha, attacking you. Yin pe get a little shoe need a little bit. General Ha, getting yin say Chamu Yabi, attack o Yaban a little shoe messone. General Le Chashons Yashide, Payaya Alu, no Payay, you a Japan, I may out penne, no Chashons Yashide, Surago Nale Sitchin. No, Dinya, Dini, Nogubato Apieto, think Jin Candra Pia, which is suited. Daddy Macabu Lua Chashon Dwine Le Piangali, Beroma Badugo, my son Shomacan, Pianle Yayu. Ya, you all nago pay up and a ya unibara, no ya unibala, so dago me do canza, musician, payaga blue pian ya, you listen, no? Ero chashon dore lugo, piaga pian a ya, you daddy magabu, no echo to my john canny yade, do le piake, told a chamber. Ganayarema, tu ha, no? So di gandi echo to my tu ha, basosan, a teye, lumyawia, no? Sazia, pataka, tootangene, do I chew me bien. And at the same, no Ganayado Yoler Kamale, Gongi, I jet a man, not more a piassa, nor Lugo Asa, Pisipu, nor a tension I put a dread to her, man, Gongi, I jet a man, not more Lugo Tribian. Solo Jenaga, Piaga, Lugo, Trade Asadi, to go to Pit.
good. And a general one, no general, need I to know Sato Asaria, Carrito Night Mohopu solution, to know better my critter night G2 engine night machine. Yado Apin, Generuha, no, Dini, no, D Lego, no, D, D Canago, yeah, Pim Bam, Bido, no. Ayo Dabi, Senior John Dabi, Solution, General Luriga, say a trap out on in it, Yoshini Gijade, no pure Wesari Twejade. So I don't kid that ya ye be. Kid that ya ye be. I don't kid that ya ye, Bidoshim Halle, Bian, you can't chow Dabian. The Capian, you say that Jabian, the Capian, you do up in Manuane Abian. So the Capian, you do up in your ballet, refresh people put a Bian Twayabian. I don't chalaballe, chalaballe. So, Simon and you would chant that just one local mamma shoe. General would yinjit twapo at the ဖျားသခင်ဟာသူ့ရဲ့တပါတော်သားတော်ခရစ်တော်မျိုးစစ်အနေနဲ့လောကเนาะမျိုးလောကထမှာလာပြီးမြုပ်နှံလိုက်မျိုးစစ်เนาะမျိုးစစ်เนี่ยလောကထမှာလာပြီးမြုပ်နှံလိုက်တယ်အဲ့တော့ဘောစင်ပူဇော်တက်ကเนาะဖျားကိုပူဇော်ရတဲ့ဒီဘောစင်ပူဇော်တက်ကလို့ပြောတဲ့ခါမှာအဓိကပါဝင်တဲ့အရာတွေเนาะနံပါတ်တက်ကပါဆိုရင်ဂျုံစပါเนาะနံပါတ်တက်ဂျုံစပါအဲ့တော့ဂျုံစပါကဂျုံဆိုတဲ့စပါဟာ Lugo, no, a hara pissable, Payago, June with a sappy, but oh, pit, solution. Do what? Panama Uzo Jones of Basi, Daha, no, but isn't Sia Johan Pilodlube. Namuga, so jinshimi to the king, I do watch in Shiam. At all, team, ye should be a muse city. Me born night, no, me born night. Me born night, dee me, machabu solution. Mapo, my piabu solution. Nyazo, a deal, Madina. အဲ့တော့ဒီမျိုးစစ်ဟာအပင်ပေါက်ပြီးတော့ပြန်လဲရှင်သန်ကြီးတော့ဘူးဆိုအဲ့မျိုးစစ်ဟာဒီမြေကြီးပေါ်မှာကျပြီးမှာပါလို့ဆိုရင်အခွန်အခါတွေပုတ်ပြတ်သွားမှာဒါဆိုကောင်းရင်ကဖျားသခင်တပါးတော်သားတော်ဖြစ်တဲ့ခရစ်တော်ဟာလောကကိုသူကမျိုးစစ်နဲ့ချတဲ့အခါမှာအဲ့မျိုးစစ်ကဘယ်တမှမြုပ်နှံခြင်းခံရလဲဆိုရှင်เนาะဒီလောကလူထဲမှာမြုပ်နှံခြင်းခံရတယ်အဲ့မျိုးစစ်က ဒါဆိုရင်ဂျုံစပါးစီရဲ့ process ကိုကြည့်မယ်ဆိုရင်ယေရှုရဲ့လူသားဖြစ်စဉ်ကြည့်မယ်ဆိုရင်သူကအနေဆုံးတော့လူအနေကြဆုံးတော့เนาะနေရအနေကြဆုံးတဲ့မြို့ငယ်မြို့ရုပ်မြို့မှာနေကြတဲ့လူနေမှုဘဝဆင်းရဲတာလက်သမာတာဘာမှသူ့မှာရုပ်ပိုင်းဆိုင်ရာဆိုဘာမှအားကိုးစရာမရှိတဲ့အခြေအနေသူအဲ့လိုရယူပါ သူဟာရုပ်ပိုင်းဆိုင်ရာအင်မတန်အင်မတန်ချို့တဲ့နော်ဆင်းရဲအားနေတဲ့အခြေအနေကိုရယူပြီးတော့သူဟာသူ့ရဲ့အခွန်အကာကိုပုတ်ပြတ်ခံရတယ်သူ့ရဲ့လှုပ်ဆောင်ခြင်းကိုညော့နေသွားမှာဖျားရဲ့အသက်ရှင်ခြင်းထွက်လာမှာလေသူထေရဖျားယေရှုရဲ့တဲ့နေဖျားအသက်ရှင်ခြင်းထွက်အဲအဲ့ဒါကိုဆိုလို့ဒါဆိုရှင်အခွန်အကာဖြစ်တဲ့သူဟာဂျူးလူမျိုးဖြစ်တယ်သူဟာလက်သမာသားဖြစ်တယ်သူဟာဆင်းရဲနိုင်က
nga bwa ha sin ye chu tet lai da so bi ai nei ja de sait ta bwa le tu ma ma shi tu ta ma atet la shin pi de phaya shi ni ba le ne le tu ha ai bwa ma mawk ma wa jwa chin ma shi tu ha no lu da no myet myet de lu da bwa lu pi ta so tu atet shin ga de da so lu pi ta so atet shin ne lo byo de kha ma no lu pi ta so lu ha Pepper my meter saying, Coco pans in a pia up on my meaty attention. General Rugaro, Eddie General attention, Jinga, General Abalution, General Lunging at Rosway, A Mano, General Kitawan Lunga Rosolution, A Nima Sari Yi Tari, a good day shadway, no Vanilo Hamuli, General Sari Yi, Biraga, Dawway at I am muted my yellow chin to our way. Your ayus will no go back to Mo, no chance at that mope and a hurry, no Lulu Diva. Lula lava, Piatana malava, and Anima Gatarali. So, no, a light tea bar, and so Lulu tea bar, Lulu nale bar, Lumia Emma, so Edela Lucia, and a lake Catara, and Edelia to the publisher to a light tea.
ဆိုတော့အဲ့တော့လူပိတချင်းဆိုတာကလေသူတပားကိုကျေးဇူးပြုခြင်းသူတပားကိုနော်ကိုလူမှုရေးရာထိန်းသိမ်းပြုစုခြင်းအဲ့လိုတသက်လူမှုရေးတသက်မဟုတ်ဘူးစနေယေရှုပြောတဲ့ဒီဘုရားကပြောတဲ့လူပိတဆိုတာနော်ယေရှုကအသက်ရှင်ခဲ့တယ်ဆိုရင်လူဟာသူဟာဘာမှမတတ်နိုင်ဘူးဘာမှမလုပ်နိုင်ဘူးနော်သူ့ရဲ့လူမျိုးတည်းလည်းသူအသက်မရှင်နိုင်ဘူးသူ့ရဲ့မိသားစုတည်းလည်းသူအသက်မရှင်နိုင်ဘူးယေရှုကလေဆိုတော့သူဟာသူ့ကိုဖန်ဆင်းတဲ့ဘုရားအပေါ်မှာပဲလုံးဝအုပ်တုံလုံးလုံးလျားလျားမိတီအကူချင်းရှိအဲ့ဒါအရေးကြီးတယ်နော်ဆိုကျွန်တော်တို့ကအခုခေတ်လူငယ်တဲ့ကျွန်တော်တို့ဆိုလို့ရှိရင်ကျွန်တော်ကလေးတွေဆိုရင်ကျွန်တော်အမျိုးသမီးရောကျွန်တော်ကလေးတွေကိုပညာတတ်ဖြစ်စေချင်တယ်။နော်ပညာတတ်သွားလို့ရှိရင်ကျွန်တော်ကအယံတာရမ်းချင်တယ်။နော်တချို့ပညာတတ်သွားရင်နော်ဒါပေမဲ့ဖျောက်အားကိုးခြင်းမရှိ။တချို့ကပညာမတတ်ဘူး။နော်အားဟိုမှာသူကလည်းသူကလုပ်ငန်းတော့အဆင်ပြေတယ်။အလုပ်ငန်းဝင်သွားလို့ရှိရင်လုပ်ငန်းအဆင်ပြေသွားရောဖျောက်အားကိုးခြင်းမရှိတော့ဘာဖြစ်သွားလဲဆိုရင်လူကပျက်စီးသွားဒါကြောင့်မလို့ကိုယ့်ရဲ့သားသမီးเนาะဒီမှာရှိတဲ့ညီကိုမောင်တို့ကနံပါတ်1เนาะဘာသူမဆိုဘယ်မိဘမဆိုကိုယ့်သားသမီးကိုဘာပဲဆိုရင်ချမ်းသာကြွယ်ဝစေခြင်းပညာတတ်ဖြစ်စေခြင်းအဲ့ဒါကဒါစစ်မနဲ့ရည်ရွယ်ချက်မဟုတ်ဘူးဖခင်လိုချင်တဲ့ရည်ရွယ်ချက်ပန်းနိုင်မဟုတ်ဘူးဆိုတော့ကျွန်တော်အတိအထဲမှာရှိတယ်သူ့သားတွေသားသမီးတို့ပညာတတ်ဖြစ်အောင်လို့စူးစမ်းပြီးပညာနဲ့တက်လက်တက်သွားလေသူတို့ချက်ပေါ်သူတို့ရက်လက်ရက်တည်သွားဘာဖြစ်လဲဟမ်သူတို့ကငါလုံးမငါစားတာဖြစ်သွားဖခင်ကိုအားကိုးခြင်းမရှိတော့အဲ့ချိန်မှာအသက်တာစရပြက်စီအဲ့ချိန်မှာသူတို့အကြီးကျယ်နှောင့်ထရတာကြည်စမ်းဘဝအသက်တာမှာအရေးကြီးတဲ့မိကိုဖြစ်ပွားစေတဲ့ဖခင်ကိုမိကိုအားကိုးနိုင်ခြင်းမရှိဘဲနဲ့တွားပြီးတော့ကိုယ့်ချီတော့ဖို့ကိုယ်ရက်တောင်ပညာတွေသင်ပေးလိုက်တာပံ့ပိုးပေးလိုက်ရတာအခုတော့အချိန်တန်ရွယ်ရောက်ပါပဲလေအေးဖခင်ကိုအားကိုးဝမ်းမမသိမယုံကြည်သူများနေသူအသက်ရှင်နေတဲ့လူငယ်ပေါင်းမြောက်များစွာဆိုတာမိသားစုဝင်အခုတွေ့နေရတယ်ဒါကြောင့်မို့ဒီမှာရှိတဲ့သားသမီးတွေနော်ဒီနေ့ zoom meeting ထဲမှာသူရောက်ရှိလာကြတချို့အလုပ်တစ်ဖက်နဲ့ရောက်လာတချို့ပညာတစ်ဖက်နဲ့ရောက်လာဆိုတော့နှုတ်ကပတ်တော်ဒီနေ့အသက်ရှင်တဲ့ဖခင်နဲ့မိဒီအသက်ရှင်တတ်ဖို့အဲ့ဒါကိုလေ့ကျင့်ယူရတယ်တမို့ယေရှုဟာလောကမှာအသက်ရှင်တဲ့အခါမှာသူ့ရဲ့ဖြစ်ချင်းသူ့ရဲ့နော်ဆိုတော့သူ့ရဲ့ဘာဖြစ်တယ်လဲဆိုတာကိုသူ့ကိုယ်သူဟာလူဖြစ်တဲ့အတွက်လူဟာမိကိုဖန်ဆင်းတဲ့ဖခင်ပေါ်မှာလုံးလုံးမိဒီအသက်ရှင်ရတယ်ဆိုဝန်ခံပြီးတော့သူဟာအသက်ရှင်ခဲ့တယ်ဒါပေမဲ့ယေရှုကဘာပြောလဲဆိုလို့ရှိရင်เนาะသင်တို့မသိသောအစာငါနိုင်ရှိတယ်။ဒါသူ့ရဲ့တပည့်တော်ယောဟန်လေးထဲမှာသူ့ရဲ့တပည့်တော်သူ့တပည့်တော်ကဒီမျိုးတွေမှာသွားစားเสียသွားရှာတဲ့အခါမှာယေရှုကသူ့တပည့်တော်ပြန်လာတဲ့အခါမှာယေရှုကသင်တို့မသိသောအစာအဲ့တော့ဟာအစာကဘာလဲယေရှုစားတဲ့အစာကဘာလဲအဲ့တော့ယေရှုစားတဲ့အစာငါခမဲတော်ရဲ့အလိုတော်ကိုစောင့်ခြင်းသူဤအမှုကိုပြည့်စည်စေခြင်းအမှုသည်ငါဤစားเสียဖြစ်တယ်အဲ့ဒါယေရှုရဲ့ဆက်ယနေ့ဒီမှာရှိတဲ့ယုံကြည်သူဒီမှာရှိတဲ့အင်္ဂါဝင်ရဲ့အရောက်စီတိုင်းရဲ့နေ့စဉ်ကျွန်တော်မွေးလို့စားတော့ရမယ်အစာဒီအသက်မဟုတ်ဖြစ်တဲ့ခရစ်တော်ပဲဖြစ်တယ်အဲ့ဒါအရေးကြီးရနော်အဲ့ဒါကပဲလူခိုင်ခန့်စေခုနကကျွန်တော်ဖတ်သွားတဲ့နော်ကျွန်တော် reading ထဲမှာနော် pre reading ထဲမှာပါတယ်နော်အဲ့ဖတ်သွားတဲ့အထက်မှာဘာအကြောင်းပြောတာလဲဆိုလို့ရှိရင်ကြည်တတိနဲ့စောင့်နေကြလို့နော်မြဲမြံစွာရက်တီကြလော့ခိုင်ခန့်ခြင်းနေတော့ပြေဝတ်ကြီးရင်တော့လူအဖြစ်၌ခွန်အားရှိကြလော့ဒါလို့ရှိရင်ကျွန်တော်တို့ခွန်အားရှိဖို့ရက်တီနိုင်ဖို့တော့ပြည့်စုံစွာကြီးရင်တော့လူအဖြစ်ခွန်အားရှိဖို့ကျွန်တော်တို့ရဲ့စစ်မှန်တဲ့အစာကဘယ်တော့မှမပြိုမလဲနိုင်တဲ့အဲ့အသက်မို့ဖြစ်တဲ့ခရစ်တော်ပဲအဲ့ဒါကျွန်တော်နေ့စဉ်စားတော့မှွေ့လျော်ပါပဲသင်ပတ်စံဘလောက်ပဲချမ်းသာချမ်းသာနော်ကျွန်တော်ကပိုက်ဆံရှိလို့ရှိရင်အဲ့ရှိတဲ့အရာမှာကိုကမိတီအသက်ရှင်လိုက်အကြောင်းပစုံတရားကြောက်တော့ငွေကြီးကမောက်ကမဖြစ်လို့ပြိုလဲပြက်စီလို့ဆိုတော့အဲ့ဒီလူပါဖြစ်လဲအာအတက်ကြီးရပြီတော့လေစိတ်မချမ်းသာတော့ယာရုအနာရှိအဲ့ယာရုမှာကျွန်တော်မီဒီယာအသက်ရှင်တက်တဲ့အသက်ရှင်တဲ့လူတွေရှိတယ်ယာရုလဲပြုတ်လဲပြုတ်ရောအနာလဲမဲ့လဲမဲ့ဘာလို့အသက်ရှင်အမှမသိတော့အဲ့တော့လောကတည်ငါအခြေအနေမှာကျွန်တော်မီဒီအသက်ရှင်တာမဟုတ်ဘူးအသက်ရှင်ပေးနေတယ်ခုနကဂျုံစပါးစီလေအဲ့ဂျုံမျိုးစစ်ဖြစ်တဲ့ခရစ်တော်ကလေလူစစ်စစ်ကိုလာခံယူတာအဲ့တော့လူဖြစ်တဲ့လူသားဖြစ်တဲ့အခွန်အကာအဲ့မှာသူကပုတ်ပြက်ခြင်းခံတယ်အဲ့အခွန်အကာပုတ်ပြက်မယ်အခွန်အကာအဲ့ဒါမှပဲအဲ့အခွန်အကာပုတ်ပြက်သွားမှပဲအထက်ကနေအသက်ရှင်ပေးတဲ့အသက်လေပြန်ရှင်တဲ့အသက်ထွက်လာတာအဲ့ပြန်ရှင်တဲ့အသက်ကအခုဘက်မှာလည်းရှိဆိုကျွန်တော်ထက်မှလာရှိတာတက်ကော55:45မှာလေကြည့်သူက life giving spirit အဲ့ဒါသူ့ရဲ့အစာဖြစ်ခြင်း process အဲ့ဒါဂျုံစဘာဖြစ်ခြင်းရဲ့ process တစ်ခုပဲ
ไอ้จงสภาผิดสิไอ้จงสภาไอ้บอสินปูซาตักกะกูเนาะบอสินปูซาตักกะกูเนาะผิดเสียတဲ့จงสภาမျိုးเสีย process တစ်ခုဖြတ်သွားလို့ရှင်ကြည့်သူဟာသူတပါးကိုပါလဲအသက်ပေးစရာဖြစ်သွားတာ life giving spirit ကိုအသက်ပေးစရာဖြစ်သွားတာအဲ့ process ကကျွန်တော်တို့အဲ့လိုအသက်မရှင်နိုင်ဘူးဒါပေမဲ့သူဟာပြီးသွားပြီသူဟာလှုပ်ပေးပြီးသွားပြီ A process tema general a crypto on the crypto a fashion be log on the crypto a fashion be crypto general tema you didn't was somewhere general used in was all ah general dark came at dinner no other legi a attack go go yeah you a attack a champagne it out go one can't afford to quickly like that solution go all a process tema power pissing up power oh don't suppose it to sit in a lee to hide the ဒီ boss in puzo တက်ကနော်ထုတ်နေဖုတ်လို့ရတဲ့ဖုတ်ပြတစ်ခုမှဖြစ်သွားဘူးဒါလို့ရှိရင်ဒီမှာရှိတဲ့အင်္ဂါဝင်ခြင်းအားလုံးဟာဂျုံစဘာဒစစ်စီပဲဂျုံစဘာကျွန်တော်အားလုံးเนาะဒါပေမဲ့ဂျုံစဘာစေတိုင်းဟာတော့တူတူအသီးသီးတန်တာဒစစ်တဲ့နေလို့ရှိလို့ရှိရင်ဒစစ်တဲ့နေမဆိုရင်သူကတော့တက်တက်ပဲတက်တက်ပဲတက်တက်နေပဲပြီးသွားဒါပေမဲ့ ကိုဟိုဒီဂျုံစဘာမျိုးစစ်ဖြစ်တဲ့ကျွန်တော်တို့ဟာကျွန်တော်တို့ဟာဒီအပေါ်ယံအခွန်အကနော်အခွန်အကယာယီအသက်ရှင်အဲ့ဒါယာယီအဲ့ယာယီကိုပုတ်ပြက်ခံစိတ်သက်နော်ဘင်ကယုတ်ခန္ဓာအသက်အဲ့ဒါတွေကခတ္တယာယီပဲအဲ့ဒါတွေကဒီနော်အသက်ရှင်စင်မှာကိုယ့်ရဲ့အတွင်းဝိညာဉ်ကဖျားရဲ့အသက်ကိုအခွင့်ပေးလိုက်လို့ရှင်အဲ့ဒါနော်အသက်ရှင်လျက်နဲ့သိနေတာလေနော်စိတ်သက်တည်ခြင်းခံလို့ရှင
ကျွန်တော်တို့ဒီနေ့ဒီအခုဘာလို့ဆိုရင်သူကအခွန်ကချွတ်ခွာခံဖို့ဆိုလို့ရှိရင်ဘာဖြစ်ခံလဲဆိုလို့ရှိရင်စုံနှမ်းမှာထုတ်ထောင်ခြင်းခံစုံနှမ်းမှာလေထုတ်ထောင်ခြင်းခံပြီးမှအခွန်အခကြတွေကျွတ်ခွာသွားမှာပဲအထက်ကနေဘာဖြစ်လဲဆိုရင်ဒီအစစ်เนาะအဲ့ဒီအစစ်ကနေဘာဖြစ်လဲဆိုလို့ရှိရင်ထောင်ထောင်တကမှာအမုတ်ဖြစ်သွားတာဒါလို့ရှိရင်ဘောဆင်ဘူးတကပူဇော်တက်ကဘုရားကိုစားဖို
ထောင်းခံเนาะအထုထောင်းခံပြီးမှအမုတ်ဖြစ်သွားတာအဲ့တော့ဒီမှာတော့เนาะညောကုန်လိုက်ရှိရှိမယ်တမီဟန်နီရှိမယ်နီလာဝင်းရှိမယ်ကျွန်တော်ရှိမယ်เนาะကောင်ရာရှိမယ်ညီမတွေအများကြီးပေါ့နော် sister brother ရှိမယ်အဲ့ဒါအားလုံးကတော့သူတစည်းတည်းနေပေါ့မဟုတ်ဘူးအဲ့တော့အားလုံးသူဘသူငါဘသူလဲဆိုတာထင်ရှားဖို့မဟုတ်ဘူးအဲ့ဒီစည်းနဲ့အမုတ်ဖြစ်သွားအောင်ထုထောင်ခြင်းခံဖို့လိုတယ်အဲ့တော့ကျွန်တော်တို့ဒီတိုင်းအပြင်မှာတည်တည်တနတ်တယောက်ထဲနေမယ်ဆိုရင်တော့ဘတော်မှာအဲ့အမုတ်ဖြစ်လာမှာမဟုတ်ဘူးเนาะစားတော့ဖို့အတွက်လीเนาะဒီမုတ်ဖို့လို့ရတဲ့အမုတ်တစ်ခုဖြစ်လာမှာမဟုတ်ဘူးဟိုမနေ့ဟိုတနေ့ကတော့ဆရာမုခုပြောတာသူကတော့နားလဲအောင်เนาะတချို့ကတော့မုတ်ပြားတက်လက်လို့ပြောတယ်တချို့ကတော့เนาะမုတ်ဘိန်မုတ်လို့ဥပမာနားလဲအောင်ပြောတာเนาะတချို့ကတော့ဒီပရာတာလို့ပေါ့တစ်ခုခုပေါ့เนาะဆိုတော့ဒီဘောဇင်ပူဇော်တက်ကအဲ့တော့ဆိုတော့ကျွန်တော်ကဂျုံစပွားမျိုးစစ်တစ်ခုတိုင်းကိုထူထောင်ခွန်ကွာကျွတ်ကွာပြီးမှအမုတ်ဖြစ်သွားတာဒါလို့ရှင်တင်ဘသူလဲငါဘသူကထင်ရှားစရာအကြောင်းမရှိတော့ယနေ့မြောက်များဆိုတော့ခရိယန်တွေကလေမိမိကိုယ်ကိုဆရာတော်ကြီးဆရာတော်ဆက်သဖြင့်ထင်ရှားခြင်းကြတယ်เนาะသူထက်ငါထင်ရှားကျော်ကြားလို့ခြင်းဟာဘရောမဖရအတွက်စားဆရာခြင်းနဲ့ဆရာဘရောမမဖြစ်လောကမှာတော့ तू အောင်မြင်ကောင်းအောင်မြင် तू နာမည်ကျော်ကြားကောင်းကျော်ကြားလိမ့်မယ်ဒါပေမဲ့ဖျားစားလို့ရတဲ့အစာမဖြစ်ဘူး။ဖျားကိုကျင်နဲ့နှစ်သိစေတဲ့အစာမဖြစ်သွားဘူး။ဒီနေ့ကျွန်တော်တို့ဒီမှာအတူတကွနော်စုပေါင်းထုထောင်းခြင်းခံပြီးတော့နှုတ်ကပတ်တော်စားသုံးတဲ့အခါမှာသူသူဘသူလဲငါဘသူထင်ရှားဖို့အမုတ်ဖြစ်သွားပြီးသည့်နောက်ပိုင်းမှာအမုတ်ဆိုတာကမုတ်သွားတာနော်။ဒါပေမဲ့ဒီတိုင်းကအမုတ်တယ်ဒီတိုင်းရှိတာမဟုတ်ဘူး။ဒီအမုတ်တွေစီးကပ်ဖို့အတွက်သူဟာစီနဲ့တုတ်လိုက်ရတယ်။နော်စီနဲ့တုံနဲ့စီဆိုတာကဒီမှာပြောတာဆိုရင်အဲ့ဒီနော်ဒီဝုတ်ပြာကျန်တော့မှာပြောတာနော်အဲ့ဒါကျွန်တော်မဖတ်တော့ဒီဘောစင်ပူဇော်တက်ကအဲ့တော့ဒီအမုတ်တွေကိုစီးကတ်သွားဖို့တပါလဲစီနဲ့တုံနဲ့စီဆိုတာကဖရာသခင်ရဲ့ဝိညာဉ်တော်ဖြစ်တယ်အဲ့တော့ဒီမှာကျွန်တော်ရောက်ရှိလာဖို့အတွက်ကျွန်တော်ကိုထိန်ချောင်းပြုတ်ပြင်တာကဖရာသခင်ရဲ့ဝိညာဉ်တော်ပဲကျွန်တော်ကစီယုံကောင်းလို့မဟုတ်ပဲမယုံကြည့်နော်မယုံကြည့်ကျွန်တော်ဒီဇွန်ပြီးွားလို့ရှင်လေအဲ့ဇွန်ကို YouTube မှာပြန်ရှာကြည့်နော်တယောက်ကဘုရားအတန်ဝင်လာလိုက်နော်ဟိုအတန်ဒီအတန်ကိုနားထောင်လို့မကောင်းဘူးနားထောင်လို့မကောင်းဒါမဲ့အသက်မဟုတ်တဲ့အစာတွေသွားနားထောင်ချီဟာနောက်ကန် background တီးလုံးလေးတွေအစာအစာတန်းထိုးတာလေးကအစာနော် recording ကအစာ share လုပ်ပြီးတော့သူကလွင့်တင်တာ
so miao miao so ado asari asiman ne asame lugo chenna nitay aya si de asari ya asiman ne asa mo hou bu da jao mo lo de tu ha pya yin ma the ba ne no di bo sin bu ha pya yin ma the ne naw lo tase ma the ya tase so a chong ti tase so ba la phong chwa la no la paung lou lai da Eh, mama ya ya, hodan ni asia muku gu di jauh mai wengar, ceno tu ada ya tu wengar ni ceno bawa tu ada ya so, tu a ceno wa ema temen kau curi lah, tu temen kau curi lah tu a cewu le ni, cewu jolah ada, uli lasa lasa tu ema, bila bila tu a dapat kau ni le, so biaya dah mian tu ada, dapat dah kau yo tu ayo pihak tu a kau temen kau sa lah, cekero ceno ema ngai ni ceno sabu, tu ayo tu a kau ema kau biasa hein kau ni le, mau ni lada met ha pihon lasa bawa tu a cewu jolah. Cewa jauh mana mana long tu mida sini ceno ni soal luar drom ni ada. Nau tak korang tung ya? Kalau cewa ni long macam ni, belum macam ni pun. Kalau tu amat turau sebab balai tu kami, so dah mahu dia jomu luar tebio. Ha, bagaimana malu api panggah ni? Salah saya bahaya dah amat macam ni, no? So, kalau pihda, kalau tak sesuatu balai, lapang, panggah, lontara, sahaja macam ni, dah kita lupa amat kuat macam ni. Tu depan, cuma soal dia, dia yang mahu dia bo. So lapang, amia lu ang lu suai song thare asari. Tegero, tegero, hara pih lama pih lazo be cima tu, biasa na jono cima dia. No biasa na jono le cinca ma, ema ha gua piu le tu. Taja mu di masih dia ni ku engkau wenjin ni. No semen asas so keretobe, keretobe. Ada keretobe tu ya tejine pih cinca be. Tamo di ma guna piu le ngaza gar di tena ha kenya ni cinto. พี่ยังดูสกันนี่ตัวว่าเนาะจริงๆไม่เข้าบูเลยเนาะจริงๆเนี่ยจันรู้เสียดมาเรียลีแล้วก็รู้น่าท้องน่าท้องเนี่ยกูยืดตัวได้อาบาร์เนาะฮะจันรู้บลูพี่ยังกูเสกเข็ดอารู้ตัวบ้ากูบลูเน็กกูเข็ดอาอะไรอย่าบาลุสุลุชินถ้ากับบาลุสุนจะเสียดิจะเสียดิพี่นี่เด้กูไม่เข้ามีอาสุดอดุริย์เนาะเสียดมาเรียลีอาหัวจะตัวน่าดาลุชินแต่บุอัตเนสัยเนี่ยอวงอวัยอัตเนสที่สุดท้ายเนาะ ดีตาหายาเรามาชินีมาไปชินีมาไปจันนรุดเกเวจันนรุกุยตะเกกูน่าไข่ขันสิเดยินเจสิละพี่ว่าพี่สงสิละแต่ลูกเสียงจันนรุพี่เราพี่เรามองนะจันนรุพี่มามองนะที่อัตเนียที่สาวเราอวงไว้เนี่ยมาชินีบุลุเลยแต่ลูกเสียงอัตเนียอวงไว้ชุดเสียงจันนรุกุยยินดอยสีเนี่ยบาลเลยสิกาสิละสิกาสิละไอ้เราอามาว่างาบังอาทิตย์ตั้งแต่เมื่อวันนี้ไม่สวยอะไรแบบนี้จะเอาแต่ส่งตะคุจาวเลยลีดายล้วนตัว ลีดายล้วนตัวแต่จำรู้จันนุนลีดายจันนุนก็ป้องซีซีแล้วก็วิญญาณว่าไปพยาธิเขียนวิญญาณป้องซีซีเด็กข้ามาตัวนี้บาปเป็นลูกเสียงจีเนาะอ่ะมั่วเนาะมั่วเนี่ยกันเนี่ยบาปเพื่อตัวลูกเสียงมั่วพยาธิเพื่อตัวเลยมั่วพยาธิมาไปพยาธิเขียนซาลูยาเรศาแล้วตัวบาปเป็นพยาธิเขียนซาลูยาเรศาพยาธิเขียนตัวด้วยซาเสียเพื่อจันนุนด้วยเลยพยาธิซาเสียเพื่อเด็กจันนุนด้วยเลยพยาธิซาเสียเพื่อตัวอ่ะเปลี่ยนแล้วซาตรงจี เนาะไอ้มาบ้ามาเที่ยวเลยสุลุ่ยคุณนะมันเนาะว่าแต่เสียมาเที่ยวบุคุณนะพี่ใหญ่มาเที่ยวแต่เป็นแม่ซาซาขาดเลยส่วนซาขาดสุราดีปูริกุเตซี่เอาเนาะซาสุราก็ตอนนี้อาเป็นส่วนเตจีเป็นซีซีละการอะไรมาส่งตั้งเลยเด้งาซาดีเนาะงาซาดีก็ส่งตั้งเลยเด้ไอ้การอะไรกูนี่เดี๋ยวยูสอนเชตัวนี้กูเองก็วิ่งยาวสุดได้ไอ้เราจันนรุปารีสานี่เลย งาโก้สาดอตุดีงาอาพิอัตเชนิเมริชูกัดดอระเนาะงาโก้สาดอตุดีบาปิเลงาอาพิอัตเชนิเอ้อจันโนดีปอลุเย่เนาะปอลุเย่เดนนกบัตโดริเปียนชีเดคามาปอลุลีเนาะปอลุเย่เกเรสตองสองชีเดตุเย่หายเย่เดคามาจันโนจะฮาตาเดจังต์เลมิฮับปามลาลุมาปาอูกัดนะ หาได้ยี่ท่าเรามาบ่าวโอ้เนาะโอ้ตุตุตุยี่ท่าเรานกบัตรมาตัวตะเกียบอัตตะกูพิเศษบอลลูเลยที่มาเล่นเปล่าเลยเนาะวันนี้ตอนนี้ตะโกรอีพิจารณาเทศชาจีนอร่อยกว่าเลยเยสุคริสต์มาดับบ้าเอเบอยากูมีตินดูเรื่องงานมาตีมันมาพูดเนาะตัวเอามาพิจารณาแล้วเนาะแล้วบอลลูเย่อัตตะด่าเรามาตัวบาปเยอะสิงานนี้ได้ตียาร์จีนะตะการอะไรไหม งานนี่ได้ตียาร์เลยไอ้ได้เดลี่อะไรมาเก่านั่นเราตุบาบเลยงานอัตเตอร์ชินดีอย่ามาคริปโตพิเศษถ้าตุอัตเตอร์กูซาดูนี่ละเนาะอะไรส่วนเยสุเอ็ปโรเซสเป้เนาะ
nga nei dai de ya de ye shu le ba bi de tu te bo la da be te bo la de da ma de che ma le a the shin ni de so shin po lu pyo so be nga a the shin di a ya ma correct do phit de de da tu ye process အဲ့တော့ကျွန်တော်တို့ဟာမုံညက်တစ်စစ်တဲ့နော်တမုံတဲ့နော်ဂျုံစပါမျိုးစစ်တစ်စစ်တဲ့တီးတက်တက်နေမယ်ဆိုလို့ရှိရင်လည်းမဖြစ်ဘူးအခွန်ခွာချွတ်ခွာခံပြီးအမုတ်ဖြစ်သွားသည့်တိုင်အောင်လည်းအမုတ်အနေနဲ့နေလို့မရပြန်သေးဘူးဒါလို့ရှိရင်ကျွန်တော်ဝိညာဉ်တော်ရဲ့နော်ဆိုစီလောင်းခြင်းစီနဲ့ဆစ်ကပ်သွားတဲ့အခါမှာပဲဘုရားသခင်စားလို့ရတဲ့အစာဖြစ်သွားတယ်ဒါလို့ရှိရင်ကျွန်တော်တို့ဟာနော်ဒီနေ့ပေါင်းစည်းခြင်းနော်မုတ်ပြားဖြစ်တဲ့ဘုရားသခင်စားလို့ရတဲ့အစာဖြစ်ဆိုကျွန်တော်ဝိညာဉ်တော်ရဲ့ပေါင်းစည်းခြင်းမှာရှိနေဖို့လိုအပ်တယ်ဒါမို့ဒီပေါင်းစည်းခြင်းကိုမရှောင်မလွှဲရဘူးအသက်၌တည်ဆောက်တဲ့ပေါင်းစည်းခြင်းအသက်၌နော်တဟာရတဲ့အများကြီးရှိတဲ့တဟာရတဲ့အများကြီးပြားရည်ဆန်းတဲ့တဟာရတွေတဆင်းနဲ့ဖုံးချောထားလောက်ထားတဲ့တဟာရတွေမကြခင်အချင်းပေါက်သွားရောအဲ့တဆင်းနဲ့လေနော်တဆင်းရပါလေမကြခင်အချင်းပေါက်သွားဒါမို့မကြခင်ပါလေအဲ့အချို့တကာကြီးကုန်သွားလိမ့်မယ်မကြခင်အဲ့တဆင်းတွေပါလေခြင်သွားလိမ့်မယ်အဲ့ကြချင်းပြိုလဲပြက်စီသွားဒီနေ့အသက်နဲ့အဝန်းဝန်းနဲ့မတိဆောက်ချင်းခက်နေတွေ့ဘုရားသခင်တွေ့ကိုကစားเสียဖြစ်သွားလို့နော်ကို့အတွက်လည်းဘုရားစားเสียဖြစ်အပြန်လန်ဖြစ်သွားတာဒါလို့ရှိရင်ကိုစားရင်စားသည့်အတိုင်းကို့မှာဖြစ်တယ်တဲ့ကျွန်တော်ဘာစားနေလဲဘုရားကိုအစာကျွလို့ရှိရင်ဘုရားကသူကိုယ်တိုင်စားအောင်တော့မကောက်ကျွန်တော်လည်းစားเสียပြန်ပေးတယ်ဘာဖြစ်လို့ကျွန်တော်အသက်မှာစားเสียမရှိလဲဆိုရင်ကိုယ့်ရဲ့အသက်တဟာဘုရားအတွက်စားเสียမဖြစ်လို့အဲ့တော့ယောမ7ထဲမှာကျွန်တော်တို့တစ်ခေါက်ပြောပြတယ်နော်အသက်ရှင်သောယစ်အသက်ရှင်သောယစ်ယနေ့ငါရုပ်ခန္ဓာအသက်ရှင်နေရခြင်းဟာကိုယ့်ရဲ့စိတ်သက်အတိုင်းနော်အသက်ရှင်လှုပ်ရှားနေဖို့မဟုတ်ဘူးတဲ့။ဒါဆိုရင်ဖျားအသက်ကိုရှင်ထုတ်ဖို့ဖြစ်တယ်။ဖျားအသက်နဲ့မွေ့လျော်နေဖို့ဖြစ်တယ်။ဘာမဟုတ်တဲ့လောကမှာကျွန်တော်ရရှိတဲ့ဖုန်းတွေကားတွေနော်ဒါတွေတော့မှကျွန်တော်လက်ရှိခဏတာပဲခိတ္တခဏပဲခံတဲ့မကြခင်ပြက်စီးသွားတော့မဲ့ရုပ်ပိုင်းဆိုင်လေလက်ထဲရောက်ရင်တော့မှကျွန်တော်အယံကျဉ်တ်ပြောမွေတာချစ်တော်ညီကိုအင်္ဂါဝင်ချင်းဘယ်တော့မှမပြက်စီးနိုင်တဲ့တင်တို့အထက်မှာတည်နေတဲ့မဟာစည်းစိမ်နဲ့ကော်လော၁နဲ့၁၈မှာအဲ့ဒီခရစ်တော်နဲ့ကျွန်တော်ကနေ့တိုင်းမွေလျော်ဖို့လိုအပ်တယ်အဲ့ဒါပို့ရေးချီတာအဲ့ဒါပဲထာဝရတည်တာကျွန်တော်တို့မကြခင်နော်ကျွန်တော်တို့ရရှိလာတဲ့ဖုန်းတစ်လုံးကမကြခင်အကြောင်းတစ်စုံတည်းတော့ပြက်စီးသွားနိုင်တယ်အဲ့ဒီဖုန်းအစ်စ်တစ်လုံးရတော့မှကျွန်တော်ပျော်မွေ့တယ်ဆိုလို့ရှိရင်ကားအစ်စ်တစ်စီးရတော့ကျွန်တော်ပြောအဲ့ကားတော့မှမကြခင်အကြောင်းမျိုးရပျက်စီးသွားနိုင်တယ်ဘယ်တော့အခါမှမပျက်စီးမယိုရင်အမြဲတမ်းအစ်စ်ဖြစ်စေတယ်။ထာဝရတိုင်အောင်တည်နေတဲ့အဲ့ခရစ်တော်နဲ့မွေ့လျော်ခြင်းကကျွန်တော်ရဲ့စစ်မှန်သောမွေ့လျော်ခြင်းဖြစ်တယ်။ကျွန်တော်ရဲ့စစ်မှန်တဲ့အစာဖြစ်တယ်။ချစ်တော်ညီကိုအင်္ကာဝင်ခြင်းကျွန်တော်ရဲ့စစ်မှန်တဲ့အစာဖြစ်တဲ့ခရစ်တော်စားသုံးအပြင်ကျွန်တော်ကြည်ထွားခြင်းချက်လာပါစေ။နော်ဒါအရေးကြီးတယ်။အိုသခင်ယေရှုကိုရော့ကိုယေရှုတင်တယ်။ဒီနေ့ကျွန်တော်မုတ်ပြားဖြစ်တဲ့ပေါင်းစည်းခြင်းနဲ့မှကျွန်တော်အတူတကွဆုယုံခြင်းနဲ့မှဥကောင်းရဲ့ချုပ်ချာခြင်းကိုဝန်ခံအံ့နံ့ခြင်းရှိဖို့လိုသလိုအချင်းချင်းနဲ့အပြန်အလှန်ဝန်ခံအံ့နံ့ခြင်းရှိဖို့လိုတယ်။ဘာကြောင့်ကျွန်တော်တို့ကအချင်းချင်းဝန်ခံအံ့နံ့ခြင်းအားနည်းရတာလဲ။ဘာလို့အချင်းချင်းဝန်ခံအံ့နံ့ခြင်းမှာကျွန်တော်ဘာဖြစ်လဲဆိုလို့ရှိရင်တော့ငင်းပယ်တတ်တယ်။လိလူရှုတတ်တယ်လဲဆိုလို့ရှိရင်ကျွန်တော်တူးချင်းဆိုင်မှာကျွန်တော်ရဲ့ဥကောင်းဖြစ်တဲ့ခရစ်တော်ရဲ့ချုပ်ချာခြင်းခရစ်တော်ရဲ့ထိန်းချုပ်ခြင်းအားနည်းလို့ဖြစ်တယ်။ခရစ်တော်ကအားနည်းတာမဟုတ်နော်။ကိုကအချုပ်ချာမခံတာ။ခရစ်တော်ရဲ့ထိန်းချုပ်ခြင်းဝန်ခံအံ့နံ့ခြင်းမရှိလို့ရှင်ကိုယ့်ရဲ့အင်္ကာဝင်ခြင်းနဲ့ကိုကလစ်လူရှုတတ်တယ်။ဆိုတော့ဒီမှာရှိတဲ့ညီကိုအင်္ကာဝင်ခြင်းနဲ့အရန်ကျေစုတင်တယ်။အချို့တော့နော်အင်္ကာဝင်တွေကလေကျွန်တော်မြင်ဘူးတယ်။အဲ့တော့ဇွန်းဝင်တဲ့အခါမှာအင်္ကာဝင်အပြန်အလှန်စီးဆင်းတဲ့အခါမှာသူတယောက်တည်းစီးဆင်းတဲ့အခါမှာအဲ့သူစီးဆင်းတဲ့အခါမှာလေကိုကဘာလုပ်နေဆိုလို့ရှင်ကိုကအပြင်းအထန်စကားပြောနေတာ။ကြည့်စမ်းကိုကအပြင်းအထန်စကားပြောနေတာ။အဲ့ဒါဘာဖြစ်လဲဆိုလို့ရှင်ကိုယ့်ရဲ့အင်္ကာဝင်ခြင်းဘာဖြစ်လဲ။အဲ့ဒါထိမဲ့မြင်ပြူနေတာကိုယ့်ရဲ့အင်္ဂါဝင်ခြင်းကိုမထိမဲ့မြင်ပြူခြင်းကဘာကြောင့်မပြင်ပြူဆိုတူးချင်းဆိုင်ရမှာခရစ်တော်ရဲ့အစိုးရခြင်းခရစ်တော်ရဲ့အစိုးရခြင်းဝန်ခံအံ့နံ့ခြင်းအားနည်းတယ်အဲ့ဒါတခါလေကျွန်တော်ညီကိုပေါင်းစည်းခြင်းနဲ့မှာဟာသူစီးဆင်းနေမှာကိုကတခြားနားထောင်နေကိုစီးဆင်းနေလို့ရှင်တယောက်တော့သူကစီးဆင်းလို့ရှင်သူကဖုန်းပို့နေတာအဲ့ဒါဘာဆိုအင်္ဂါဝင်ခြင်းကိုအဲ့ဒါနစ်ကလဲလို့တာကိုရဲ့အင်္ဂါကိုလစ်လူရှူတာသူကတော့တရားဟောကောင်းဟောနေတယ်နော်အများကြီးကျမ်းစာသိကောင်းသိနိုင်တယ်ဒါပေမဲ့ဘာဆိုဆိုကိုယ့်ရဲ့အင်္ဂါဝင်ခြင်းပေါင်းစည်းခြင်းမှာအရန်အားနေတယ်ဘာကြောင့်အားနေဆိုရင်ခရစ်တော်ရဲ့တူးချင်းဆိုင်ရာမှာဒါ day 3မှာလာနေပြောတယ်နော်တူးချင်းဆိုင်ရာနဲ့ပေါင်းစည်းခြင်းအဲ့ဒါပေါင်းစည်းခြင်းမှာကျွန်တော်အားနေတယ်ရော့အေးနေတယ်ကစင့်ကလျာဖြစ်နေဘာကြောင့်ဆိုရင်တူးချင်းဆိုင်ရာမှာကျွန်တော်တို့ခရစ်တော်ရဲ့အစိုးရခြင်းနော်ထိမ့်ချုပ်ခြင်းကိုခံအံ့နံ့ခြင်းအားနေလို့
ကျွန်တော်ဟောသခင်ယေရှုကိုတော့ကိုချစ်ပါတယ်လို့ပြောပေမဲ့သခင်ယေရှုဥပောင်းခရစ်ဖြစ်တဲ့ခရစ်တော်ချစ်တယ်လေဒါလို့ရှိရင်ခရစ်တော်ရဲ့ခန္ဓာတော်ကိုသင်ချစ်လားခရစ်တော်ရဲ့ခန္ဓာတော်ကိုချစ်ဒီမှာကျွန်တော်အင်္ဂါဝင်ကြီးကျွန်တော်တကယ်ချစ်လားဟိုချစ်တယ်ဆိုတာအသွေးအသားဆိုင်ရာနဲ့မဟုတ်ဘူးနော်ဇာတိဆိုင်နဲ့ချစ်တာမဟုတ်နော်ခရစ်တော်၌ရှိတဲ့ချစ်ခြင်းမျိုးနဲ့ကျွန်တော်ချစ်သလားဆိုတာကိုယ့်ကိုယ်ကိုပါလေအာမနာတန်ကိုယ့်ကိုယ်ကိုအာမနာတန်ဆင်ခြင်ဖို့ဖြစ်တယ်ကျွန်တော်တို့အများကြီးညော့နေပါလေကျွန်တော်အများကြီးဒါကြောင့်မလို့ကျွန်တော်တိဆောက်ခံရခြင်းဖြစ်တယ်ကျွန်တော်ကျူးမွေးခြင်းခံရတော့ဖြစ်တယ်ကျွန်တော်အမြဲတမ်းကိုယ့်ကိုယ်ကိုမေးတယ်ကျွန်တော်ရန်ကုန်သွားတဲ့အခါမှာကိုယ့်ရဲ့အင်္ဂါဝင်ခြင်းနဲ့ခဲလို့တာနော်ကိုယ့်ရဲ့အင်္ဂါဝင်ခြင်းနဲ့ကျွန်တော်ညီကိုမာစီယာကျွန်တော်လာကြည့်တယ်သူကပြောတယ်ကျွန်တော်ကိုညီကိုမာစီယာကျွန်တော်နဲ့တွေ့တယ်သူကဖះကြောင်းမှာအလူငွေသွားခောက်တာပြန်လဲလဲလို့ကျွန်တော်တွေ့လို့ဟားတယ်ကိုယ့်ရဲ့ချစ်သူတော်ကိုတွေ့တယ်အဲ့လောက်ထိမဝမ်းမြောက်ဘူးလေသူပြောတာသူပြောတာဆောက်တွေ့တာအရန်ဝမ်းမြောက်သွားတယ်ဒါတေချာတာကပါဆိုတော့ကြည့်ဒါဆိုသူကယောက်ျားချင်းနော်ယောက်ျားချင်းချစ်တာပြောတာမဟုတ်ဆိုလို့ကျွန်တော်ကဖះချစ်ချင်းမြတ်တာသူခံစားရတယ်ဆိုတာလေသူကျွန်တော်နဲ့ချစ်ပါတယ်ကိုညီကိုအော်ဝမ်းသာလိုက်တာနော်ဝမ်းသာလိုက်ဆိုတော့ဒါခံစားရတယ်ဒါလို့ရှိရင်ခရစ်တော်ကိုချစ်ပါတယ်ကိုရောကိုချစ်ပါတယ်လို့ကျွန်တော်နှုတ်ကယူဆိုလို့ဆိုရင်ကိုယ့်ရဲ့အင်္ဂါဝင်ချစ်ကိုချစ်တဲ့သူတွေပါလေကိုအဖို့ခပေးတယ်ကိုချစ်တဲ့သူတွေဒီမှာကိုယ့်ရဲ့အင်္ဂါဝင်ချစ်တယ်ဆိုဒီအင်္ဂါဝင်ခြင်းပေါင်းစည်းတဲ့ကောင်ဟေလာပါလာပါလို့ကျွန်တော်တချင်တော့ပြောခဲ့တယ်လာပါလာပါပေါင်းစည်းခြင်းနဲ့ပါလာပါကျွန်တော်တို့ကလာပါဒါပေမဲ့အချိန်တစ်ခုကြာဘုရားသခင်ရဲ့ဝိညာဉ်တော်အပြင်ပေါင်းစည်းခြင်းနဲ့ပါလေအလိုအလျောက်စိတ်အားထက်သန်စွာနဲ့အချိန်လာမဲ့အချိန်ကိုကျွန်တော်မျောနော်ဘယ်အချိန်လာမလဲအခုတော့ခေါ်ရတယ်နော်လာနော်ဝင်တော့နော်အစနစ်ဖြစ်ပြီနော်အေးတိတယ်ဒီဘက်လည်းမပြတ်သေးဘူးနော်ဆိုတော့အဲ့တော့အဲ့ဒီပေါင်းစည်းခြင်းနဲ့မှာအလိုလျောက်စိတ်အားထက်သန်စွာကိုကရွေးချယ်တက်လာတယ်ဒီနေ့လည်းကျွန်တော်ရွေးချယ်စရာရှိတယ်ဒီနေ့ကျွန်တော်ဒီမှာနှုတ်ကပတ်တော်ဝင်တာဒါပေမဲ့တစ်ချိန်တည်းမှာလည်းကျွန်တော်သမီးတယောက်ကနေမကောင်းဖြစ်နေတယ်ဥပမာနေမကောင်းဖြစ်နေဖောင်ဝါဖြစ်ရမယ်သွားကြည့်ရမယ်ဆိုကျွန်တော်အမျိုးကျွန်တော်ဒီနေ့နော်မဟုတ်ဘူးကျွန်တော်ဒီနေ့နှုတ်ကပတ်တော်ဝင်ငါစရာရှိတယ်အရွေးချယ်စရာရှိတယ် choice ကအဲ့တော့ choice ကလည်းဟိုဘက်ကလည်းအရေးကြီးတယ်နော်ဟိုဘက်ကလည်းအရေးကြီးတယ်ပြဿနာနဲ့ကိုဘာကိုရွေးချယ်မလဲများသောအားဖြင့်ကျွန်တော်ရွေးချယ်မိတဲ့အရာလေးလောကနဲ့ပတ်သက်တဲ့အရာလေးပြောအော်တိုအဲ့ဒါရွေးချယ်မိတာဒါကြောင့်မလို့ညီအကိုပေါင်းစည်းခြင်းကိုမပြတ်ပြားစေပါနဲ့ညီအကိုပေါင်းစည်းခြင်းမှာရွေ့လျော်သွားတဲ့လူတွေအသက်တာကြီးသွားကြည့်မပါတော့ဘူးဆိုရင်အဲ့ဒါလေး तू အဆင်ပြေနေအောင်မဟုတ်ဘူးရုပ်ပိုင်းဆိုင်ရာတော့အဆင်ပြေအောင်ပြေနိုင်တယ်ဒါပဲသွားကြည့်ဝိညာဉ်ရမှာခွေခေါက်လဲနေပြီခွေခေါက်လဲနေပြီအဲ့တော့ရုပ်ပိုင်းဆိုင်ရာတော့ तू အဆင်ပြေအောင်ဒါကြောင့်မလို့ဒီနေ့ဝိညာဉ်၌အသက်၌တည်ဆောက်ထားတဲ့ဒီနေ့ပေါင်းစည်းခြင်းမှာဆက်ရှိနေမှာပဲเนาะအဲ့ဒါကဘာလို့ဆိုလို့ရှင်ဖခင်ကဘာလို့ရှင်ဖခင်သခင်စားလို့ရတဲ့မဟုတ်တလုံးနဲ့เนาะကျွန်တော်ညီအကိုဒီဒီလေဒီဒီသူဆက်တဲ့တခြင်းမှာမဟုတ်ဖခင်သခင်စားလို့ရတယ်အဲ့မဟုတ်ကခရစ်တော်ပဲဖြစ်တယ်အဲ့ဒီခရစ်တော်ကလည်းခန္ဓာတော်ဖြစ်တယ်ဒီခန္ဓာတော်ပဲဒါလို့ရှင်အသက်၌တည်ဆောက်ထားတဲ့ခန္ဓာတော်မှာပဲဒီအသက်နဲ့ကြွေးမွေးခြင်းအပြန်အလှန်ရှိနေတာအဲ့ခန္ဓာတော်ကပဲခြိဆောင်ခြင်းပါသွားမှာအဲ့တော့တစ်ချိန်လုံးကဟိုအဖွဲ့ဒီအဖွဲ့တွေပြောတဲ့ခါမှာမအားတော့အဖွဲ့ပဲခြိဆောင်ခြင်းပါမှာလို့ပြောတယ်ကျွန်တော်အရင်မကြိုက်ဘူးတော်တော်မကြိုက်ဘူးအဲ့လိုမျိုးပြောတဲ့အဖွဲ့တွေကလည်းအဖွဲ့တန်းလို့ပြောတယ်ငါတို့အဖွဲ့ပဲခြိဆောင်ခြင်းပါမှာခြိဆောင်ခြင်းပါမှာတကယ်တော့ခြိဆောင်ခြင်းပါမဲ့အဖွဲ့လို့မပြောချင်ဘူးခြိဆောင်ခြင်းပါမှာလေဥကောင်းခရစ်တော်နဲ့ချိတ်ဆက်နေတဲ့ခန္ဓာကိုပဲပါသွားမှာနော်ဥကောင်းနဲ့ချိတ်ဆက်နေခန္ဓာတော့ဒါဆိုဥကောင်းနဲ့ဆိုဥကောင်းရဲ့ထိန်းချုပ်ခြင်းအောက်မှာတူးချင်းဆိုင်မှာရှိတယ်လို့နော်ပေါင်းစည်းခြင်းနဲ့မှာလေအဲ့ဥကောင်းရဲ့ပေါင်းစည်းခြင်းနဲ့မှာရှိနေပြီးတော့အပြန်အလှန်ဝန်ခံတဲ့ခန္ဓာတော့အဲ့ခန္ဓာတော့ပဲခြိဆောင်ခြင်းမှာဒါဆိုရှင်ဖို့အဖွဲ့တီဖို့ပြောတာမဟုတ်တော့ယနေ့တင်တဲ့ကျွန်တော်ကိုယ့်ကိုယ်ကိုအာမနာနဲ့ဆင်ခြင်ဖို့ဖြစ်တယ်ယနေ့တင်တဲ့ကျွန်တော်ဟာဒီနေ့အသက်ရဲ့အကုန်မှာငါရှိအောင်ရောက်နေပြီလားဒါမှမဟုတ်အသက်နဲ့တိဆောက်ခြင်းမှာငါခံယူနေပြီလားရှိနေပြီလားငါအသက်နဲ့နော်အဖြစ်ခံနေလားဒါလို့ရှိရင်အဖြစ်ခံနေဆိုရင်ခုနဂျုံစဘာမျိုးစစ်ညောနေပြီးတော့သူ process ကိုဖြားပြီးမှနောက်ဆုံးပါလဲအထူထောင်ခံပြီးနော်အမုံနဲ့တစ်ခါပါလဲဝိညာဉ်တော်စီနဲ့နော်စစ်ဆက်ထုံဖွဲ့ခြင်းခံပြီးမှဖျားသခင်စားလို့ရတဲ့နော်မုတ်ပြားဘောစင်ပူဇော်တက်ကဒါလို့ရှိရင်ဖျားသခင်စားလို့အာဟာရဖြစ်လို့ရှိရင်အဲ့ဒါခရစ်တော်ခန္ဓာတော်ဖြစ်တယ်အသင်းတော်ဖြစ်တယ်ဒါလို့ရှိရင်ဟိုအနာဂတ်မှာထင်ရှားလာမယ်ဂျေရုရှလင်မြို့သစ်ဆိုတာလေအဲ့ဒါပါဆိုရင်ဒီနေ့အသက်ရဲ့အကုန်းအဝိုင်းမှာတိဆောက်ခံခြင်းရှိနေတဲ့ခန္ဓာတော်ပဲဆိုလို့ချင်းဖြစ်တယ်ချက်တော်ညီကိုအင်္ဂါဝင်ခြင်းရောက်စီတိုင်းအနာဂတ်မှာဖြစ်မယ်ဆိုတဲ့အရာကလေအခုတည်းကနေဖျားတိဆောက်နေတာခိုးရောက်မှာကောက်ကငင်ကတိဆောက်လိုက်တာမဟုတ်ဘူးအဲ့ဒါကလူလက်နဲ့တိဆောက်တာမဟုတ်ဘူးဖျားသခင်သူ့ရဲ့အသက်နဲ့တိဆောက်ထားတဲ့ခန္ဓာတော်
အဲ့ဒါအရေးကြီးတယ်နော်အဲ့တော့ဟိုဂျေရုဆလင်မြို့တဲ့အနာကမှာဂျေရုဆလင်မြို့တဲ့ဆိုတာကနေအလင်းလအလင်းမရှိဘူးလူဖန်တီးထားတဲ့အလင်းမရှိဘူးဖန်ဆင်းကအလင်းမရှိဘူးတဲ့ဒါဆိုရင်အလင်းရှင်ကဖယားရဲ့အသက်ဖယားရဲ့အလင်းနဲ့အဖြစ်ယခုအဖြစ်ခံနေတဲ့ဒီခန္ဓာတော်အတ္တဓာတ်ထဲမှာရှိနေမှာရှိနေမှာကျွန်တော်လောကမှာပညာသင်လို့ရပါတယ်ငွေချေးရှာလို့ရတယ်ဒါပေမဲ့ကျွန်တော်စစ်မှန်တဲ့အသက်ရှင်ခြင်းမို့ကျွန်တော်စစ်မှန်တဲ့အသက်ရှင်ရာမိတ္တိယသည်သူအသက်ဖြစ်တဲ့ခရစ်တော်ပဲဖြစ်တယ်အဲ့အသက်နဲ့ခရစ်တော်နဲ့ပေါင်းစည်းခြင်းနဲ့မှာအပြန်အလှန်အဖြစ်ခံနေရင်းနဲ့ဖယားအသက်နဲ့နော်ဖြစ်ဖြစ်ဖြစ်ကျွဲဝလာပြီးတဲ့အဲ့အတိုင်းပဲကိုထာဝရပါသွားတာအဲ့တော့အခုတည်းကအဖြစ်မခံဘူးဥကောင်းနဲ့ချုပ်ပြခြင်းနဲ့မှာမခံဘူးပေါင်းစည်းခြင်းနဲ့မှာမရှိဘူးဆိုရင်သူကကြံရင်ခဲ့လိမ့်မယ်နော်အူဒီအောင်မြင်သူချီဆောင်ခြင်းနဲ့မှမပါတော့ဘဲနဲ့ဘေးဒဏ်ကြီးကာလကိုဖြတ်ပြီးတော့နော်ဘေးဒဏ်ကြီးမှာနောက်ကျရှင့်မဲ့တဲ့သူအဲ့ဒါမှပါသွားလိမ့်မယ်။ဒါကြောင့်မလို့ယနေ့ကျွန်တော်တို့နော်ဒီနေ့မုတ်ညက်ဘောစင်ပူတော်တက္ကနေပြီးတော့မုတ်ပြဖြစ်တဲ့ဘောစင်ပူဇော်ဖះသခင်စားလို့ရတဲ့အစင်ဖြစ်အောင်ကျွန်တော်တို့ဟာနော်ဒီနေ့ဝိညာဉ်တော်ရဲ့စီအားဖြင့်ပေါင်းစီစိတ်ကချင်းတဲ့မှာဆက်ရှိနေပြီးတော့ဖရာသခင်စားလို့ရတဲ့အစနော်ဖြစ်ဖို့လိုအပ်တယ်အသက်ရှိတဲ့သူတိုင်းကအစစားတယ်ကျွန်တော်တို့လည်းအစစားတယ်ကျွန်တော်တို့ရဲ့စိတ်မနဲ့အစဟာအသက်အဝန်းဝန်းမှာတည်ဆောက်ခံနေတဲ့ခရစ်တော်ရဲ့ခန္ဓာတော်ဖြစ်တယ်အသင်းတော်ဖြစ်တယ်နော်ခရစ်တော်ကိုယ်တိုင်ဖြစ်တယ်နော်ဒီစိတ်မနဲ့အသက်ဖြစ်တဲ့ခရစ်တော်စားသုံးခြင်းအပြင်ဒီမှာရှိတဲ့ညီကိုအင်္ဂါဝင်ခြင်းအရောက်စီတိုင်းဟာနော်မြဲမြံခိုင်ခန့်ကျင်ရှိဖို့เนาะပြေဝတ်စွာကျင်းသောလူအဖြစ်ခွန်အားရှိဖို့အတွက်เนาะဒီနှုတ်ကတော်အားဖြင့်เนาะဒီမှာရှိတဲ့အင်္ဂါဝင်ခြင်းတွေကိုเนาะကြွေးမေးတိဆောက်ပါတယ်အာမင်